သီက္ကံစီတတ်နှင့်ဤသူစစ်တွေဖြစ်စည်းခဲ့တဲ့လမ်းမကို PSRF TNL ကမြေဖို့ပြူပြင်ပေးတဲ့တရင်ကိုတင်ဆက်သွားပါမယ်။တောင်ပြည်နဲ့တမဟာတစ်စစ်တွေကမူဆယ်မြို့နယ်မှာသီက္ကံစီတတ်နဲ့ဤသူစစ်တွေဖြစ်စည်းလိုက်တဲ့နမ်တောင်းရွာနဲ့ပန်းဂျုံရွာကြားမှာရှိတဲ့လမ်းမကြီးကိုတောင်တက်မတော်မှပြန်လည်ပြုပြင်ပေးခဲ့ပါရယ်။ ပြီးခဲ့တဲ့အောက်ကုံးလာ65ရင်းကစစ်ကောင်စီတပ်နဲ့မြိ र र ု့မပြည်သူစစ်တို့ပူးပေါင်းပြီးတော့အများပြည်သူသွာလာတုံးပြူနေတဲ့အတ္တိကလမ်းမကြီးကိုမြေကောဆက်နဲ့လာရောက်ဖျက်ဆီးခဲ့တာပါအဲ့ဒီလမ်းမဟာဂျင်ဆန်းကျောထီရောက်ပြီးတော့နမ်တောင်းဟိုနာပန်ဂျုံဖဖိတ်ဆတဲ့ခြေရွာကဒေရခန်နေအပြင်ကွန်တင်ကားတွေနဲ့သွာလာတုံးပြူနေတဲ့လမ်းမဖြစ်ပါတယ် PSRFTNA ဘက်မှာပြောင်းလဲပြုတ်ပြင်ပေးမှုကြောင့်ဆိုင်ငယ်နဲ့ကားလေးတွေတော်လာနိုင်ပြီးဖြစ်ပေမဲ့ဆက်နှစ်ပိင်းသေးကားများအသုံးပြုလို့မရသေးပါဘူးလို့သိရပါတယ်